ဖက်စစ်အကြမ်းဖက်ဆဲအုပ်စုကြောင့်နိုင်ငံသူနိုင်ငံသားတိုင်းချမ်းသာစွာရှိမှာမဟုတ်ဘူးလို့ပေချာတဲ့အတွက်ကြောင့်ချမ်းသာပါစေလို့ကျွန်တော်ဆုတောင်းပါဘူးအခုဒီကနေ့ကျွန်တော်မိတ်ဆွေများစီကိုထုတ်လင်းတင်ပြမယ့်အကြောင်းအရာကလက်ရှိဖက်မြန်မာပြည်ကိုဆိုးရတဲ့ဘဝဖြစ်အောင်အခြေအနေရောက်အောင်တွန်းပို့သွားတဲ့အကျန်းဖက်စစ်ဘိုလ်ချုပ်မင်းအောင်လှိုင်ဦးဆောင်နဲ့အကျန်းဖက်စစ်တပ်ကမကြမီဖြစ်ပေါ်လာတော့မဲ့အခြေအနေတွေကြောင်းသုံးသက်ချက်ဖြစ်ပါတယ်သုံးသက်ချက်အနေနဲ့၄ခုထိကျွန်တော်တွေ့ရှိထားပါတယ်ကျွန်တော်တေချာမုတ်ချပြောနိုင်တာကတော့အဲ့ဒီ၄ခုတည်းကတစ်ခုကတော့မကြမီဖြစ်တော့မယ်ဆိုတာပါပဲကျွန်တော်နဲ့ပတ်သက်လို့လွန်ခဲ့တဲ့17နှစ်12နှစ်လောက်ကတည်းကကောင်းစွာခင်မင်းကျွန်တော်ပြုသမျှပြောသမျှကိုကောင်းစွာကြားသိခဲ့တဲ့မိတ်ဆွေတွေရေးမိပါလိမ့်မယ်ကျွန်တော်ကြိုတင်ခံမှန်းခဲ့တဲ့အရာတွေဟာအများစုဖြစ်လာတာများပါတယ်ဒါကြောင့်လဲဆိုတော့တမာတိထိုင်ကြဖြစ်တတ်သောအကြောင်းအရာတွေကိုယူရှင်းစွာခံစားပြီးဒါဖြစ်လာနိုင်တယ်လို့ကျွန်တော်ပြောတာပါပဲဘာမှဘီဒင်းနေဆိုင်နေဒါရီနဲ့ပြောတာမဟုတ်ပါဘူးလူတဘာဝမှာကောင်းတာလို့ရင်ကောင်းတာဖြစ်မယ်ဆိုးတာလို့ရင်ဆိုးတာဖြစ်မယ်ဒါကတဘာဝနေရာမှာလောကနေရာမှာပါအဲ့တော့ကျွန်တော်ကအခုဒီကိမြန်မာပြည်မှာလို့ဆိုးရတာဖြစ်ပေါ်ခဲ့တဲ့ပြည်နှင်းစစ်ကြီးကိုဖန်တီးခဲ့သူကျွန်တော်တို့အရှိတောင်အရှာနိုင်ငံတွင်းမှာဒေသတွင်းကိုမတိမငြိမ်ဖြစ်အောင်ဖန်တီးခဲ့တဲ့အဓိကလက်သက်တရားခံကတော့သူတို့ကိုယ်တိုင်ရေးဆွဲပြန့်ထန်းခဲ့တဲ့ဆိုတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေအခုဖြတ်သိမ်းပြီးဖြစ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုသူတို့ကိုယ်တိုင်ချိုးဖောက်ပြီးဆရာနာသိမ်းခြင်းနဲ့နိုင်ငံတော်ပုံကံမှုကိုကျူးလွန်ခြင်းစတဲ့နှစ်မှုအကြီးမားဆုံးပြစ်မှုရာဇဝတ်မှုနှစ်ခုကိုချိုးဖောက်လိုက်တဲ့မြန်မာစစ်တပ်ကိုအတင်းအဓမ္မယာရုမစွန်ပဲဆက်လက်စီးမိုးအုပ်ချုပ်သူမင်းအောင်လှိုင်ရဲ့ဖက်စစ်ဗိုလ်ချုပ်အုပ်စုအပေါင်းပါတော့ပဲဖြစ်ပါတယ်။ဒါတိုင်းပြည်ကိုလည်းဖြတ်စည်းတယ်ဥပဒေကိုလည်းချိုးဖောက်တယ်ကရှင်ရှင်ပဲကျွန်တော်တင်ပြတာဖြစ်တယ်အမှားယွင်းလုံးဝမပါပါဘူးပြီးတော့မဲလိမ်မေခေါ်ခြင်းဆိုပြီးသူတို့ဒီစစ်ဖက်စစ်တပ်တွေမှာအကြောင်းမျိုးမျိုးလီစဲပြတဲ့ဟာကတော့ဒီဖက်စစ်အာဏာရှင်စစ်ဘိုလ်တစုသူတို့စစ်အာဏာသိမ်းအကြောင်းပြကောင်းနိုင်ဖို့အသုံးပြုတဲ့လီစဲလှုပ်ကြံဆွဆွဲသောပလီပလာစကားတစ်ခုသာဖြစ်တယ်ဆိုတဲ့အကြောင်းနဲ့အခုသူတို့ဖက်စစ်တပ်ထဲမှာပဲကြဲကြဲလောင်လောင်ဝေဖန်ပြောဆိုလာတာကြားသိရပါဒီလိုများတော့စကားတွေကတည်ပြီးသားဖြစ်ပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့သူတို့လုပ်ရကမတရားဘူးဥပဒေကိုချိုးဖောက်တယ်နိုင်ငံတော်ပုံကန်တယ်ပြည်သူချစ်တဲ့မိခင်ကြီးဒေါ်ဆန်းစုကြည်အပါအဝင်နိုင်ငံခေါင်းဆောင်အမျိုးများကိုမတရားသဖြင့်ဖမ်းဆီးချုပ်နှောင်ပြန်ပေးဆွဲထိန်းသိမ်းထားတယ်ဆိုတော့ကိုပြည်သူတိုင်းသားအလုံးကကောင်းစွာသိရှိပြီးတဲ့နောက်မှာတော့မတရားသဖြင့်လက်နက်အားကိုးနဲ့ဆက်ရနာသိမ်းခဲ့တဲ့မင်းအောင်လှိုင်နဲ့ဖက်စစ်တပိတ်ဆောင်တပ်ဖွဲ့ကိုပြည်သူတရားလုံးနှိဘက်ကရရလက်နက်ကင်ဆွဲခုခံတော်လှန်ခဲ့ကြတာခုဆိုရင်မြမပြည်ရဲ့နေရာအနှံ့ပြည်တွင်းစစ်မီးကြီးကကျေပြန့်စွာတောက်လောင်နေပါတယ်နေရာတိုင်းမှာနေရက်တိုင်းမှာတိုက်ပွဲမဖြစ်တဲ့ရက်ရည်လိုမရှိတော့ပါဘူးပြီးတော့ပို့ပြီးတော့အားရှိစရာကအကူလေးတင်88မျိုးဆက်ကအကူကြီးတယောက်မက်ဆေ့ပို့ပါတယ်သူတို့ခေတုံးကမဖြစ်နိုင်တော့ဘူးလို့ထင်ခဲ့ရတဲ့တော်လှန်ရေးအသီးပွင့်တွေလှမ်းမြင်နေရပြီတဲ့ပြည်သူတရားလုံးနဲ့ generation z မျိုးဆက်တို့ရဲ့ရဲဝင်စွာဆွလွန်စွစမှုကိုသူကုံယူပါတယ်အဲ့တော့ကျွန်တော်တို့ရဲ့ပန်းနိုင်ကလှမ်းမြင်နေရပါပြီပန်းနိုင်ကိုလှမ်းကင်ဖို့အတွက်မာနဲ့တူတယ်လဲဆိုရင်တာဝီအပြေးပွဲတစ်ခုမှာအိုးအိုးရှေ့မှာပန်းနိုင်စီတားထားတာကိုပေးသက်တီတောင်းတောင်းဖြားဖြားနဲ့ကြိုနေတာကိုမြင်နေရပြီတို့တော့ပင်ပန်းလာတဲ့ကြမ်းတမ်းလာတဲ့အခြေအနေကြောင့်မော်ဟိုက်ပြီးတော့ကျွန်တော်ကမှဆက်မလန့်ညင်တော့တော့မျိုးလုံးတွေပြာဝေပြီးနားတွေလည်းဥပြီးခြေတော့ကိုကြွလို့မရတော့ဘူးဆိုအခြေအနေမျိုးဖြစ်အောင်ကြုံရတဲ့လားတရံတူပါတယ်။တေချာတော့ရှေ့မှာပန်းနိုင်ကျွန်တော်တို့နည်းနည်းလေးဆက်လန်းလိုက်။အားထိတ်ပြီးတော့မလျှော်သောဇွဲနဲ့ပန်းနိုင်ရောက်အောင်ဆက်သွားမယ်ဆိုလို့ယုံကြည်ချက်နဲ့ကျွန်တော်တို့ဆက်လျှောက်ဖို့ပဲလိုပါတယ်။အခုပြည်သူတရားလုံးကနေရာနှံ့ကနေတွန်းလှန်လိုက်ကြတာ။နှစ်80ကြာတည်ရှိခဲ့တဲ့ဖက်စစ်တပ်ပြည်သူတိုင်းသားဒုများစွာကိုနှိပ်စက်ညှဉ်းပန်းခဲ့တဲ့ဖက်စစ်တပ်ကိုကျိုးစည်းပွားရှာစားမှုနဲ့ပလီလှည့်စားမှုဖလှယ်ဖျားမှုမှာဆံမတူအောင်ထူးချွန်ခဲ့တဲ့ဖက်စစ်တပ်တရုတ်နဲ့ရုရှားအပါအဝင်ဒီသဘောထားရေးရာကွန်မြူနစ်ဝါဒကျင့်သုံးတဲ့
နိုင်ငံကြီးအထောက်ပံ့ကိုရထားတဲ့ကမ္ဘာအဆင့်36ကျော်ရှိတဲ့စစ်တပ်တထက်ဟာအခုဆိုရင်ရပ်ပေါင်းဒီ2နှစ်ကျော်မှာအကြမ်းဖက်ရနက်ကိုင်တလက်ကိုင်တထက်ကအခိုင်းစီခံတပ်ဖွဲ့ဝင် 3336ကျော်တဆယ်4ဦးတာဖက်စစ်မင်းအောင်လိုင်းကပိုက်ဆောင်တိုက်ထမ်းမှာမဟုတ်ဘဲနဲ့ပြည်သူအတွက်သူတို့ဆိုတဲ့တစ္ဆာတိုင်ရက်တီပြီးကျင်းသုံးခဲ့မယ်ဆိုရင်ခုချိန်ဟာဒေါ်လာရင်းပြီးခဲ့တာကြာပါပြီ။ဘူကျွေးနေတဲ့စစ်သားတွေအဖမဲ့သွားတဲ့ကလေးတွေမုံဆုံမဖြစ်သွားလို့မျက်စိတငယ်နားစငယ်နိုင်ငံကြီးနိုင်ငံကြီးအတင်းနှင်ထုတ်လို့ထွက်ပြေးရမယ်ရဲမေတွေ3336ကျော်ပေါ်လာမှာမဟုတ်
Jabari. Ludajin Sanazi Shiralu, Nangan Dajin, Nangan Chisi Shiralu, Chinchin, Bluma, Lakanes on Mishiro, Tru Lilu, Pawaha, Pimansi, Janan Lavari. Glumio, Pirin City, Chinchin Pit, Dagwari Pit, Lubon Pawnechi, the Tanechi, Ome Emepilare, Petana, Jima Larajo, the Pirin Sina Patabio, General, Indigin Nangam Yah, Suya Miagawa, Husui, Yediji, Suni Yame, Chini Yalabar. To the Pino Tining Ambo. Tining and Lebe, Yamabine, a ladder than to get Chica Uri Jet Degu through Majag and Jolabu Pisinivare. Rogeno Sepio Janaga Yamabilanaha, Indigin and Yagaba, Pawin Patebi, Kunyame, Nita, a yid you, Lita, Sunu Sinzame, Chingu Yalababi. Dilu, Yamabiva, Dunga and Tong, Sangan in the Sejama, Easy Tinizwa, Chini Gebali, Pajo, Natong the Setijama, Dilo, so what a Chiniji, Gavamaro, Gaba said the Maimaro. မချုံဘူးတော့တဲ့စံကြုတ်ရက်စက်မှုကြီးတွေကိုနိုင်ငံသားချင်းချင်းကိုရဲဆက်ဆက်ခုတ်ခစ်တက်ဖြတ်ပြီးမိဘုံရှို့ရဲဆိုတဲ့လူမဆန်သောရိုင်းဆိုင်မှုတွေနိုင်ငံတကာကြွကြွဆက်မှသာအုံပြောင်းမယ်အုံပြဖို့တင်းတဲ့စစ်တိုက်လေရင်ကြီးတွေကိုယွာသူယွာသားအပြစ်မဲ့ကလေးငယ်တွေပါမကျန်စစ်တပ်နဲ့ပြဘုံပေါင်900ဘုံကြီးနေနဲ့ကြည့်ရက်ဆက်လွန်လာတဲ့အခြေအနေတွေဟာဘာကြောင့်ဖြစ်လာတာလဲဘလို့
ကျွန်တော်တို့ရွာကြီးတွေအရလို့စဉ်းစားကြည့်မယ်ဆိုရင်တအိမ်မှာမီးလောင်ရင်လောင်နေမီးဟာတခြားအိမ်ကိုကူးမှာတော့ထေချာပါပဲအဲ့တော့တခြားအိမ်ကရွာတွေအရလို့စိတ်ဓာတ်ရှိရင်မီးလောင်နေတဲ့အိမ်ကိုဝိုင်းညင်းရမှာဝိုင်းညင်းဖို့ကူညီပေးရမှာတာဝန်ရှိတယ်ဘာကြောင့်မီးလောင်တာလဲလောင်နေမီးဘယ်လောက်ကြီးတယ်လဲနောက်ကဘယ်လောက်ဆက်လောင်နိုင်တယ်လဲငါတို့ဆက်လောင်လာမှာလားဝိုင်းစဉ်းစားပြီးကာကွယ
di passive jumper lena kain ni lek kain dok pyu so di phwe di ye tap phyat chin chin chauk chin pyan bi soe ajak kain chin sa ra di ko titi pyin tan chi ma so khan sa la mu blaw di so la le so lo blaw di atin ye la da le so lo tshu chaung ni ma chaung o sia ma ni ya chaung la at de khle di ko 3 nit chaung mae pyak kwe mu 3 nit so covid ka 2 nit sa ya na tei mi de da 1 nit jaw 2 nit 3 nit that jaw bi chaung mae pyak kwe de so yin dan ji ba na tei saung ma အဲ့ဘယ်နှသိမဆောင်နိုင်ကြောင်းမအနေဆိုပြီးတော့ချင်းကြောက်တဲ့အစဉ်တွေဖြစ်လာဒါတပိုင်းပြည်လုံးနဲ့ပျက်စီးဆုပ်ယုံမှုတွေကကျွန်တော်ပြောတာတေးတေးပါမွားလေးပဲရှိတယ်နော်အဲ့တော့အာနာသိန်းနောက်ဆက်တွဲစစ်အာနာသိန်းမှုရဲ့နောက်ဆက်တွဲအထွေထွေဆုပ်ယုံကြရင်ကြဆင်းမှုဒုက္ခတွေကိုကျွန်တော်တို့ပြည်သူပြည်သားတွေရင်ဆိုင်နေရပါတယ်လူနေမှုဘဝတော်တော်လေးကိုငြိမ်းချဆုပ်ယုံနေပါတယ်တည့်တည့်တည
နိုင်ငံကောင်းမှုကိုပြည်သူကောင်းမှုကိုစစ်တပ်ကမိသားစုဝင်တွေကောင်းမှုကိုမဖြစ်နိုင်တော့ဘူးလို့ယုံကြည်လာတဲ့လူအများများရှိလာပါတယ်။အဲ့တော့ကမ္ဘာပတ်ဝန်းနိုင်ငံကြီးကကျွန်တော်နိုင်ငံဟာ critical ground ကိုခေါ်တဲ့အချက်ချာကြတဲ့နေရာမှာရှိပါတယ်။ဂျီယိုပေါလစ်တစ်ကအဲ့တော့ဒါနဲ့ပတ်သက်ပြီးတော့မဖြစ်မနေကျွန်တော်နဲ့ထိတွေ့ဆက်ဆံနေတဲ့အိန္ဒိချင်းနိုင်ငံတွေနဲ့ CAC ဝိုင်းပတ်သက်ဆက်ဆံနေမှုတွေအားလည်းပဲလက်ရှိမင်းအောင်လိုင်းထိန်းချုပ်ခံထားရတဲ့စစ်တပ်ရဲ့မင်းဖြန်အနာကဘာတွေဆက်ဖြစ်လာမလဲဆိုတဲ့ပုံမှာပုံရိပ်ဖော်ညွှန်းသွားမှာဖြစ်ပါတယ်။ဆရာသမီးမြောက်တဲ့ဖက်စစ်စရိုက်တွေကိုစက်တိုက်ကျူးလွန်ပြီးအကြမ်းဖက်မှုတွေဆောင်ရွက်နေတဲ့မင်းအောင်လိုင်းရဲ့လက်ရှိလက်နက်ကင်ကပိုက်ဆောင်စစ်တပ်ကိုပြည်သူတိုင်းဒေသတရလုံးကနော်မြူးတော်လိ
တွင်းဩဇာအာဏာတည်ရောက်မှုအကြဆုံးဆုံးအနေအထားကိုရောက်လာပါတယ်။အရင်တော့အောက်ခြေတပ်ဖွဲ့ဝင်ရဲဘော်လေးလောက်ပဲမလုံခြုံတာအခုကဗိုလ်ကြီးဗိုလ်မှူးအဆင့်နဲ့မကတော့ဘူး။ဗိုလ်ချုပ်အဆင့်ထိလည်းမလုံခြုံတော့တဲ့အထိပြည်သူကိုကာကွယ်ပေးဖို့ဝေးစွာသူ့တပ်ဖွဲ့ဝင်သူ့မိသားစုတော်မကာကွယ်ပေးနိုင်လောက်တော့အောင်တနိုင်ငံလုံးပြည်သူတရားလုံးရဲ့နာကြီးမုန်းတီးစွာနော်ဆန့်ကျင်တော်လှန်နှိမ်နှင်းခြေမုံ့မှုကြိုးစားခြင်းကိုခံရတဲ့အကြမ်းဖက်ဖက်စစ်တပ်ဖြစ်ရောက်ရှိသွားပြီဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီစစ်တပ်မနေ့ကဘာဖြစ်မလဲဆိုတော့အချက်တွေနဲ့ပတ်သက်ပြီးတော့ပြောပြချင်တာလေးရှိပါတယ်ပထမတစ်ချက်ကျွန်တော်တွေးမိတာကတော့ပြည်သူတွေဘလောက်စူးစီးညီညွတ်စွာနဲ့တော်လှန်မှုကိုလုပ်နိုင်မလဲဥဆောင်တဲ့သူတွေကဘလောက်မဟာဗျူဟာမြောက်စွာနဲ့စစ်စင်ရေးခြေမုံ့မှုတွေကိုဆောင်ရွက်နိုင်မလဲဒါတွေပေါ်မူတည်ပြီးတော့ဒီအာဏာရှင်ဖက်စစ်တပ်ဟာပြိုဆင်းသွားမလားကျဆင်းသွားမလားဆိုတဲ့အဖြေတွေထွက်ပေါ်လာမှာဖြစ်ပါတယ်အာနာကိုတဲ့လိုအပ်လို့ခဏထင်းထင်းခဲ့တာပါလို့သူ့ရဲ့တက်တွဲမှာပဲသူလင်ညာခဲ့တာကိုလည်းပဲအခုဆိုရင်တော်တော်များများကမြေအွန်လိုင်းလင်ညာမှုကိုလင်ညာခံရမှန်းတိသွားပြီးတော့နှစ်နှစ်ပြည့်ပြီးတာနဲ့6လ6လနှစ်ကြိမ်ဆက်တူပြီးတော့နှစ်နှစ်ပြည့်ပြီးတာနဲ့ငါတို့အားလုံးစစ်တမ်းလဲကိုပြန်ကြမှာပါပေါ့ဆိုတော့ဆိုပြီးတော့သူဟာသူ့ရဲ့တက်ဖို့ကုန်တွေကိုလင်ညာဖျားယောင်းစီယုံပြီးတော့ခိုင်းစေခဲ့တာအခုနှစ်နှစ်ကျော်3000ကျော်တည်ပြီးတဲ့နောက်မှာတော့လက်ရှိသူ့ရဲ့အောက်ကစစ်သားအတော်များများဟာနောင်တတရားကြီးစွာရရှိနေပါပြီ။ရုံးထွက်ဖို့လည်းသူတို့ကြိုးစားလာပြီဖြစ်ပါတယ်။မြို့သားညီညွတ်ရေးအစိုးရကဖွဲ့စည်းလက်ကျင့်ပြီးတက်လက်နက်တွေတက်ဆင်ပေးလာတဲ့ PDF ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဟာအခုဆိုရင်နိုင်ငံရဲ့နေရာအနှံ့ပြားအများဆုံးနိုင်ငံနေရာ60ရာခိုင်နှုန်းလောက်ကိုနော်စိုးမိုးသိမ့်ပိုက်ပြီးတော့အုတ်ချုပ်ရေးရန်နေရာတွေအုတ်ချုပ်ရေးဌာနတွေတိစောက်ပြီးဖြစ်ပါတယ်ဒါဟုတ်ပြည်သူတွေဟာမင်းတို့ဒီလောက်ကြီးသိမ့်ပိုက်ပြီးဆိုရင်လဲလွတ်မြောက်နေမီလို့နေမီလို့ကြင်ညာကြပါတော့လားကွာငါတို့လွတ်မြောက်နေမီဆိုရင်ကြင်ညာတဲ့နေရာလာဝင်ပုံညက်ပုံညင်တာပေါ့ဆိုတဲ့လူကအများကြီးကျွန်တော်ကိုဆက်သွယ်ပါတယ်ဘာကြောင့်အမျိုးသားညီညွတ်ရေးအစိုးရကလွတ်မြောက်ဧရိယာလို့မကြင်ညာရသေးတဲ့ဆိုရင်ကျွန်တော်တို့အစိုးရမှာလီချောင်းရံကိုလီရင်နဲ့လာပစ်တဲ့စစ်ရဟန်းရင်နဲ့လာပစ်တဲ့ရန်ကိုကာကွယ်နိုင်တဲ့လက်နက်အလုံးအလောက်မရရှိသေးလို့ရှိလိမ့်မယ်ကျွန်တော်ယုံကြည်ပါတယ်။ဘာကြောင့်လဲအခုတွေ့ပါလိမ့်မယ်။
Jampe Pesidaga, Lean Winigani, Nizin, Lean Mapiantada, Machi de Lopitova. Yahaini, Nizin, Mapiantada, Machi de Lopitova. Lijonga Bunje de Kaimugu, Makayare, Nia, Nangandaleyama, Machi de Lopitova. Ero, Trudi, now so totene. Ligani meet up, Hong and a tattoo together. Now so totene, Yao, Yumen Suvio. Who mailing a tabby? Sissy and make tattoo be a male. A good warrima, PDA Drigo, a PDA Chimonian. Panaji meow lero, genomma mibo. I may do a Nibironati, PDA, Yoniba. A meow lang will kaza bido, a Yuimia Yalimla, Naru Bajimia, a yin, Tanshui Anashini Kigalu, Narugo, we gong salane, Niagon, Queen Lugomia, beat the Naro Mulama, Mula Limla Subio. Eh? An Haria loaned at Lumia, Tabiji, Yawadi. အဲ့တော့ကာကွယ်လေကြောင်းရန်ကွာကွယ်လက်နက်မရှိသေးတဲ့အတွက်ကြောင့်လူမျိုးနေမြေမကြီးညာသေးတာဖြစ်ပါတယ်အခုဆိုရင်အာဆီယံနိုင်ငံရဲ့ PR တွေချိုင်းနိုင်ငံရွေးကောက်ပွဲရဲ့နော်ရွေးကောက်ခံဝင်ကြီးချုပ်လောင်းတဲ့ပါတီတွေရဲ့ကြီးညာလာတဲ့မြန်မာပြည်ရေးဆက်လက်ဆောင်ရွက်မယ်ဆိုတဲ့နိုင်ငံသားကြီးမူဝါဒတွေကုလသမဂ္ဂလူမျိုးကောင်စီစုံမြတ်ချက်အမှတ် 2020 မိစ္ဆာနိုင်ငံတချို့ဟာပဲဥမာပူတင်ဆိုလည်းပဲမကြခင်စာဆုံးခန်းတိုင်တော့မယ်ဆိုတာသိကြသွားပါပြီ။ယူကရိန်းရဲ့ပြင်းထန်တဲ့ထိုးစစ်တွေနဲ့နော်ရုရှားနာနော်ဝေးနိုင်ငံမှာလီယင်တင်သမောကြီးကိုအမေရိကန်ကလာပို့ထားပြီဆိုကြတဲ့ကပူတင်အမိကိုလှန်ချိုးဖို့အစဉ်သိဖြစ်ပြီဆိုတာဒါစစ်ရေးရပြသလိုက်တာဖြစ်ပါတယ်။အဲ့တော့ပူတင်နောက်လိုက်မေအောင်လိုင်းရဲ့အနာဂတ်ဘာဖြစ်မလဲသူ့ကိုထပ်
ကျမ်းပတ်စစ်တပ်ရဲ့အနာဂတ်ကိုလေးချက်ကျွန်တော်လေးမျိုးဖြစ်လာနိုင်တယ်လို့ကျွန်တော်သုံးသပ်တွေ့ရှိပါတယ်။အဲ့နံပါတ်၁လက်ရှိနိုင်ငံရေးပြုပြင်ပြောင်းလဲမှုကိုစစ်တပ်ကစပြီးတော့ဆောင်ရွက်ခြင်း။ဘယ်လိုလုပ်မလဲမင်းအောင်နိုင်ငံရဲ့ဆရာစုံမှုကျွလွန်ခဲ့တဲ့စစ်ဘုတ္တစုကိုတတ်ထဲမှာပဲ။နော်။တာဝန်သိစေအရာကိုဥပဒေအရာကိုနိုင်ငံသားတွေရဲ့တောင်းဆိုချက်ကိုဥထိပ်
ရမယ်။ main online နဲ့ဆရာဆွေးမှုကျူးလွန်တဲ့စစ်ဘိုလ်ချုပ်တစုကိုစစ်တပ်ထရေးရပဲထုတ်ချဖယ်ရှားထိန်းသိမ်းပေးရမယ်။ပြီးတော့နိုင်ငံတကာကအတိအမှန်ပြုထားခံရတဲ့ 2020年，越国部一样，阿那被疫情感染的，病毒所有阿那来表扬不一样。第二问阿那来表扬不一样，一旦欧洲业所有业，表面表扬的龙岩人的国，阿大的机来拿钢铁破，咱们说表扬表扬来表扬，大国也表扬来表扬，病毒没有拿看的，谁不就得病？漏漏啊，啊，漏漏啊，啊，number လို့လို့လားအဲ့လိုလုံးမှာပဲအခုဖြစ်နေတဲ့ပြဿနာတွေလုံးဝကင်းငြိမ်းသွားပြီးတော့ခင်ဗျားတို့အားလုံးမျှော်လင့်နေတဲ့တည်ငြိမ်အေဂျင်ချင်းဆိုရလဲရမှာခင်ဗျားတို့ပြောနေတဲ့အောင်စစ်တီအောင်မြင်တဲ့စစ်ဆိုတာပြည်သူအားလုံးသိမှနိုင်ငံပျက်စီးအခုလုံးပျက်စီးမှအောင်မြင်တာမဟုတ်ဘူးအမှန်နဲ့တရားပေါ်ထွက်လာပြီးတော့ပြည်သူအကျိုးစီးပွားကိုတည်ဆောက်နိုင်နေဆိုတော့ကာကွယ်တပ်ဖွဲ့ဆွမ်းဆောင်ရ
Russia의 푸틴의 아메 대륙 도마다의 동수제 칸세제 대한 라이로니래 뚜쫌보와 나이겐냐 세다드쿠의 쫌보와 나이 카마로 라이로니다. 삐두고 따편이다. 카마로 얼룩모. 카마로 짜송멜로. 그래서 넘버 1 시에 저는 요매. 카마로 첸첸매 변래비 우브린내니. 메오라네 세야소무 줄룬두 두수고 판시 태네마. 마자겐 롤라마바. 판시 태네마. 삐인 똘란도
တော့ဖွဲ့ဝင်လက်နက်ကင်တပ်ဖွဲ့အတီးတီးတွေကပီဒီအက်ကလိုကယ်ပီဒီအက်ကတိုင်းရင်းသားလက်နက်ကင်တပ်ဖွဲ့အတီးတီးတွေကရောတက်တည်နေလက်ရှိစစ်တပ်ထဲကတာဝန်ထမ်းဆောင်နေစေသူတွေကနေပြီးတော့ဆေးရဆွေးမှုကျူးလွန်ခဲ့မှုမပြုတ်ခဲ့ဘူးလို့တည်တည်ချာချာစစ်ဆေးပေါ်ပေါ်တွေ့ရှိတဲ့သူတွေကိုပဲဖက်ဒရယ်ပြည်အောင်စုတက်မတော်တဲ့မှာဆက်လက်တာဝန်ထမ်းဆောင်ဝင်ရှိအောင်အားလုံးပူး
ကျွန်တော်တို့ခမရုလုံဆောင်နိုင်မှုအချိန်သိမ့်ပြီကြိုးစားပေးဖို့လဲတိုက်တွန်းတယ်။နောက်နံပါတ်1တစ်ချက်ချက်လာနိုင်ခြေရှိတဲ့နံပါတ်1တစ်ချက်။ဒါတော့ခမရုတတ်ထဲမှာအများအားဖြင့်လုံဆောင်နေတဲ့အချက်ပါပဲ။ဆက်လက်ပြီးတော့စည်ရင်းနဲ့ပဲခုခံတော်လှန်မှုတွေကိုအကြံဖက်ရက်ဆက်စွာနှိမ့်နှင်းချိန်မုန်းညင်းနေဆက်လက်ဆောင်ရွက်လာနိုင်ပါတယ်။အကြံဖက်မရောင်းနိုင်ရဲ့ကပိုက်ဆောင်စစ်တပ်
ွင့်ရဖို့ကြိုးစားသွားမယ်ဆိုရင်လက်ရှိအကြမ်းဖက်စစ်တပ်ရဲ့ဥပဒေမဲ့လူမဆန်တဲ့ဆရာစုဘူးမြောက်တဲ့ကျူးလွန်မှုတွေကြောင့်နိုင်ငံရေးနဲ့လူမှုရေးအခြေအနေတွေကပိုပြီးတော့ဆိုးရွားလာဖို့ရှိပါတယ်။ပိုပြီးတည်ကြမယ်။အခုစောစောက3,000-3,000ကျော်ပဲတည်တာ။နောက်ဆိုရင်လာတိမ်ငန်းန်းထိတည်လာကြမယ်။တည်လာကြမယ်။နော်။အဲ့လိုအခြေအနေတွေဖြစ်လာဖို့ရှိပါတယ်။ဆရာနာရှင်အုပ်ချုပ်မှုဘလို့မှတိုင်းပြည်ကလက်ခံမှာလည်းမဟုတ်သလိုတိုင်းပြည်လည်းတိုးတက်တည်ငြိမ်လာမှာလည်းမဟုတ်ဘူး။တဖြည်းဖြည်းနင်မွန်းကြက်တဲ့ဆင်းရဲလွန်းလာတဲ့ပြည်သူတွေကနော်တော်လန်ရေးကိုကျွန်တော်မော်ရစ်ကောလိပ်ရေးတဲ့စာအုပ်တုတ်လို့ထင်ပါတယ်ဖတ်ဘူးပါတယ်အင်္ဂလိပ်လူမျိုးတစ်ယောက်ကမြန်မာလူမျိုးဗမာလူမျိုးပေါ့အားလုံးကိုဆိုလိုတာပေါ့သူရေးသွားတဲ့မှတ်ချက်ပါဒါလေးဆိုရင်မြန်မာလူမျိုးတွေကတဘောကောင်းတယ်တီးခံတယ်ရောင်ရဲလွယ်တယ်ခွင့်လွတ်တယ်ကျင်နာတတ်တယ်အယမ်းကိုနှစ်လို့ခင်မင်မွယ်ကောင်းတဲ့လူမျိုးတွေဖြစ်ပါတယ်ဒီလိုလူမျိုးတွေကိုကြိုက်တယ်လို့နှိမ်ကြိုက်တယ်လို့ခိုင်းသူတီးခံဆောင်နဲ့လုပ်တယ်အဲဒါပေမဲ့တဲ့ဒါပေမဲ့အဲ့ဒီမြန်မာလူမျိုးတွေရဲ့နှုတ်ဖျားကအဲမထူးတော့ပါဘူးကွာဆိုတော့တခွန်းကြားရင်တဲ့ကပ္ပနေမွင်ကိုလိုနီစစ်တပ်ကြီးပြီးပြီတော့ပြီးပြီတော့အခုကျွန်တော်တို့ပြည်သူတိုင်းရင်းသားအများစုကမထူးတော့ပါဘူးကွာလို့ပြောနေတာကိုဖက်စစ်တပ်နောက်လိုက်များကြားဖို့လိုပါမထူးတော့ပါဘူးကွာလို့ပြောလိုက်တဲ့ကျွန်တော်တို့ပြည်သူနိုင်ငံသားတွေဒါရှိဒါဒုရှိဒုခင်ဗျားတို့လေဘင်းကိုခုတ်ဖို့ပြင်နေပြီဆိုတာဖက်စစ်တဲ့နောက်လိုက်များသိစေချင်တယ်။အဲကြောင့်ဒါဒါချင်းဒုတ်ဒုတ်ချင်းဆိုတဲ့နေဝင်းကိတ်ကအတွေးခေါ်ကိုထားခဲ့တော့ပြည်သူတန်း40နဲ့ခင်ဗျားတို့8000ဘယ်နာမှာအယိုးပြန်ရှာရမလဲမသိအောင်အစပြောက်သွားနိုင်နေဆိုတာကိုသိပြီးပြည်သူရင်ဝင်ခိုးလို့ပါအဲတော့နံပါတ်1ချက်ကိုဆက်စဉ်းစားမယ်မယူရဲ့ခေါင်းဆောင်နောက်ကိုလိုက်မသွားပါနဲ့မိမိတို့ရဲ့သားမယားတွေမုတ်ဆိုးမှမဖြစ်ချင်မိမိချစ်စွာသောရင်သွေးလေးတွေပထွေးနဲ့မနေစေချင်အဖမဲ့ဘဝကိုမရောက်စေချင်ခင်ဗျားတို့ဆိုနေတဲ့တစ္ဆာအတိုင်းပြည်သူဘက်ကိုကူပြောင်းပါပြည်သူကိုပဲကာကွယ်ပြည်သူကိုဖိစီးနှိပ်စက်တပ်ဖြတ်ခိုင်းနေတဲ့စစ်ဗိုလ်ချုပ်တွေကိုခင်ဗျားတို့ကိုယ်တိုင်တုတ်တင်ရှင်းလင်းပြပါဒါနံပါတ်1အချက်ကရလပဲနောက်နံပါတ်3အချက်ဖြစ်လာနိုင်တာကဒီပြည်တွင်းလက်ကျန်အင်အားစုတွေရဲ့အင်အားစုများဆိုင်ရာပေါ့ dynamic ပေါ့သူတို့ချင်းချင်းမှာပို့တိုက်ပဲ့တင်မှုကြောင့်ဖြစ်ပေါ်လာနိုင်တဲ့အခင်းချင်းတစ်ခုလက်ရှိစစ်တပ်ကဒုံမြုံတင်းတင်းရာဇဝတ်မှုကျူးလွန်လာတာတွေကုလသမဂ္ဂကအရေးကိုခင်းချင်းလာတာတွေတရုတ်ကလည်းဖြောင်းပြနားချလို့မရတော့တဲ့အတွက်ကြောင့်ကြောတတ်တလို့နဲ့နောက်ကျောဓာတ်နဲ့ထိုးလာတာတွေရခိုင်စစ်အာဏာရှင်အဆက်ဆက်ထိပါပြန်လည်ပြီးတော့မုံလာဥအကုန်တူးဖော်ခံရပြီးတော့ကျူပင်ကုန်းကျူငုံမကြံပြည်သူကမောင်းတင်ကျင်းပေါင်းပြီးတော့အကုန်အဆထဆွဲထုတ်အမြင့်ငုံမကြံလုံးမယ်ဆိုတဲ့ကျိန်းမောင်းချက်တွေကြောင့်ရခိုင်အာဏာရှင်ဟောင်းနေတာပုံပင်ဆိုးထိတ်မှုပြင်းစွာဖြစ်ပေါ်လာပါတယ်ပြီးတော့လေသူတို့ကဒီစစ်တပ်ကိုလုံလုံကြီးပျက်စီးသွားမှာသူတို့မလိုလားဘူးသို့တော့သူတို့လက်လွတ်ရမယ်အာဏာလက်လွတ်ရမယ်အနေထားကိုလည်းတွေးထားပုံရပါတယ်အဲ့တော့စစ်အာဏာရှင်ဟောင်းတွေစစ်ဗိုလ်ချုပ်တွေဟောင်းနေကြားထဲမှာလက်ရှိဖက်စစ်မင်းအောင်လှိုင်ကြောင်ချီးရဲ့လုပ်ရက်ကိုလက်မခံနိုင်တော့လို့ပြည်ပင်ပြောင်းလဲမှုလုပ်ဖို့အရေးသူတို့အချင်းချင်းတတ်တွင်းအာနာလွန်ဆွဲပွဲနဲ့နေရာလူပွဲတွေဖြစ်ပေါ်လာပါလိမ့်မယ်စစ်တပ်ထောက်ခံပြီးတော့ဖွဲ့စည်းခဲ့တဲ့နိုင်ငံရေးပါတီအယောင်ဆောင်အာနာရှင်လက်ပါစီပါတီဝင်တချို့ကလည်းပဲသူတို့နေရာပျောက်သွားတာနဲ့လက်ရှိသူတို့ပါရောသမတိတ်ခံနေရတဲ့အရေးတွေကိုပ
ပြီးတော့မေအောင်လိုင်းကိုဖေရှားရေးတောင်းဆိုနေကြပါတယ်။ဒါကြောင့်လက်ရှိကာကွယ်ဦးစီးချုပ်ဆိုတဲ့နေရာကိုတူးလူသွင်းမဲ့ငါလူသွင်းမဲ့နဲ့ပုတ်တိုက်နေရာလူရင်းနဲ့စစ်ကောင်းဆောင်အပြောင်းလဲအကွက်ရှိကစားဖို့ကြိုးစားရင်းနဲ့မေအောင်လိုင်းအုပ်စုအကျိုးစီးပွားအာဏာရှင်လူဟောင်းတွေရဲ့အကျိုးစီးပွားအပြိုင်ဆိုင်လူရက်ပြီးစစ်တပ်နှစ်ချမ်းကွဲမယ်တို့မဟုတ်အစိတ်အစိတ်မွားမွားကွဲထွက်
ဒါလည်းနီးစက်နေပါပြီသူတို့ချင်းချင်းကြားထဲမှာအခုပုတ်တိုက်နေရာလူဝေစုခွဲမင်းအောင်လိုင်းသားသမီးတွေရဲ့တရလွန်ဂုံသွေးစုပ်အမျက်ထုတ်မှုတန်းရွှေခစ်ကတော့မဆိုးဘူးกว่าဆိုတဲ့တန်းရွှေခစ်ကထက်ဆိုးတယ်กว่าဆိုတဲ့ယုံကြည်ချက်တန်းရွှေခစ်တုန်းကသူတို့ကမဆိုးဘူးအခုကမင်းအောင်လိုင်းကတန်းရွှေထက်ဆိုးတယ်ပြည်သူဗန္ဓာရင်ခိုးတာမဟုတ်ဘူးရဲဘော်ရဲမေတို့ရဲ့လစာရိတ်ခါဗန္ဓာအားလုံးကိုပါခိုးတဲ့အတွက်ကြောင့်သူတို့ချင်းချင်းကြားထဲမှာလွန်စွာနာကြီးနေကြတယ်တော့နံပါတ်3အချက်လဲဖြစ်လာဖို့အများပါတယ်တော့နံပါတ်4အချက်ပေါ့နံပါတ်4ချက်ကတော့မဖြစ်ဘူးလို့လည်းမပြောနိုင်ဘူးလို့ဖြစ်လာမယ်လို့လည်းကျင်းတယ်မျောလို့လို့တော့မရဘူးပေါ့လေသို့တော့ဖြစ်ကောင်းဖြစ်လာနိုင်တယ်နံပါတ်4ချက်ကနိုင်ငံတကာကနေဝင်ရောက်ထိဝင်ရောက်ပြီးတော့ပြုပြင်ပြောင်းလဲပေးတာပေါ့အခုနိုင်ငံတကာကနေပြီးတော့ဆန်ရှင်ချမှတ်ပိတ်ဆို့မှုတွေစင်ကာပူကတော့မှထပ်ဩဝါတယ်ကျန်ဖက်ဖက်စစ်တပ်ကိုလက်နဲ့မရောက်ပါဘူး။ရောင်းချခွင့်ကိုလည်းမပြုပါဘူးဆိုပြီးရှားရှားပါပါကြားသားမူကြော်အော်လာရတဲ့အနေထား။အာဆီယံနိုင်ငံမှာလည်းပဲတော်တော်ကိုပြင်းပြင်းထန်ထန်ဆွေးနွေးပြီးတော့ဗမာဖက်စစ်စစ်တပ်ရဲ့လုပ်ရက်အရေးဘယ်လိုဝိုင်းပြီးဖြည့်ရှင်းပေးမလဲဆိုတဲ့တွေးလာတဲ့အခြေအနေဆုံးဖြတ်ချက်မှ2669ဒီတိုင်းညင်နေမှာမဟုတ်ဘူးဆိုတာဖက်စစ်လူစိုးတွေသိလာတဲ့အခြေအနေဒီအခြေအနေမှာနိုင်ငံတကာဖိအားလွန်စွာမြင့်မားလာခြင်းနဲ့အတူလိဗျားခေါင်းဆောင်ဂဒါဖီလိုမျိုးဣရဲသမဒဆဒန်ဟူစင်လိုမျိုးစီရေးရနိုင်ငံတကာကအရေးယူလာမျိုးမဖြစ်ဘူးလို့လည်းမပြောနိုင်ပါဘူးအင်မတန်ခေါင်းမာပြီးအင်မတန်ရက်ဆက်စွာကွမ်ဘိုဒီကမ္ဘောဒီးယားဖူပော့ကဲ့သို့ကုတ်ပြည်သူချင်းချင်းရက်ဆက်စွာတုတ်တင်ချေမှုန်တက်ဖြတ်နေတဲ့မင်းအောင်လှိုင်ရဲ့လှုပ်ရက်ကိုကမ္ဘာနိုင်ငံတကာယဉ်ကျေးသောနိုင်ငံတကာလူခွင့်ရေးကိုတန်ဖိုးထားသောနိုင်ငံတကာကဒီတိုင်းလက်ပိုက်ကြည့်နေနေမယ်လို့တော့မထင်ပါဘူးအကယ်၍များအကြောင်းတိုက်ဆိုင်လာလို့အရေးယူဖို့မဖြစ်မနေဆုံးဖြတ်လာမယ်ဆိုရင်နိုင်ငံတကာငြိမ်းချမ်းရေးထိန်းသိမ်းမှုတပ်ဖွဲ့ရဲ့ပါဝင်ကူညီမှုနဲ့အတူလက်ရှိမင်းအောင်လှိုင်ဖက်စစ်တပ်ရဲ့ရက်ဆက်ကြမ်းကြုတ်မှုလို့ရများချုပ်ငြိမ်းသွားပြီးအသင်ကူးပြောင်းရေးဖြစ်စဉ်တွေအများပြည်သူတောင့်တနေတဲ့နိုင်ငံရေးပြောင်းလဲမှုတွေနိုင်ငံတည်တည်ဆောက်ရေးလုပ်ငန်းစဉ်တွေကိုကျွန်တော်တို့အချိန်တိုတော့တဲ့မှာအောင်မြင်စွာဖန်တီးတိဆောက်လာနိုင်ပါလိမ့်မယ်အဲ့တော့ကျွန်တော်ဟာလက်ရှိမင်းအောင်လှိုင်ဖက်စစ်တပ်ရဲ့ကြာဆုံးလူနီနီတဲတဲသာကြံပြီးဟန်ဆောင်ပန်ဆောင်လုပ်နေရတဲ့တချို့လူရက်တွေအကြောင်းကိုတုံးတက်ပြီးတော့ဖြစ်နိုင်ဆုံး၄ချက်ကိုတင်ပြခြင်းဖြစ်ပါတယ်အခုဒီနေ့ဆိုရင်ရန်ကုန်ဘက်မှာတမိုင်းဘက်မှာရွှေပြည်သာဘက်မှာဖက်စစ်လက်ပါစီတက်တွေမဲမဲလို့တဲတဲလို့များဖြစ်ပြီးတော့အရေးပေါ်လူညုံရေးအစည်းအဝေးတွေကျင်းပနေရတယ်အရေးပေါ်ထုတ်ကုန်တွေစုဆောင်းဖို့ပြင်ဆင်ဖို့လှုပ်ဝက်ဖို့တင်းစီဖို့ခိုးဝက်ဖို့ပြင်ဆင်နေကြတယ်သူတို့စစ်ဗိုလ်ချုပ်စုပြရခတ်နေတာကိုကျွန်တော်ဒီနေရာကနေအကုန်သိနေပါတယ်ဆိုတဲ့ကြောင်းဖက်စစ်ခေါင်းဆောင်တွေကိုကြိုပြောပြချင်ပါတယ်ခင်ဗျားတို့ဘာလုပ်လို့ခင်ဗျားတို့ထဲကနေခင်ဗျားတို့ဘာလုပ်တော့မယ်ဘာလုပ်နေတယ်ဆိုတာကျွန်တော်တို့ကိုပြောပြနေတဲ့ပြည်သူချစ်တော်ဖရဲသီးတွေအများကြီးရှိနေတယ်ဆိုတာခင်ဗျားတို့အနားမှာရှိနေတယ်ဆိုတာကျွန်တော်ထပ်ပြောလိုက်ချင်တယ်အဲ့တော့ခင်ဗျားတို့ဘာဆက်လုပ်မလဲကြိုးကွင်းကိုရွေးမလားပေကျင်းကိုရွေးမလားနှစ်နည်းပဲရှိတယ်လို့မင်းအောင်လှိုင်ကျွန်တော်တီးပြလိုက်ချင်တယ်ပြည်သူအားလုံးတိုင်းရင်းသားအားလုံးလေးနက်တဲ့ယုံကြည်ချက်နဲ့ဇွဲနှပဲထားပြီးတော်လှန်ရေးအမြဲမကြာပြီးမြောက်ဖို့ကျွန်တော်တို့အတူတူစူးစမ်းကြပါစို့